ပါအလုံးနဲ့ပြန်တွေ့ရတာလုံဝန်းတာဖြစ်ပါတယ်အီပိုမစ်ရှင်ချက်ရဲ့ဒီဝရှင်နေနေရနေအလုံးကိုပြန်ကြိုဆိုချင်တာဖြစ်ပါတယ်တော့ဒီနေ့မှာလဲပေါ့เนาะကျွန်မဆက်လက်ပြီးမှဒီအိမ်မက်အနက်တိတ်ပဲပြန်နေရအောင်အနေနဲ့ဆက်ပြောသွားချင်တာဖြစ်ပါတယ်ဆိုတော့ဒီနေ့မှာတော့เนาะကျွန်မဒီအိမ်မက်အနက်တိတ်ပဲပြန်လာဘဲကျွန်မတက်ရိုက်ကျွန်မပြောသွားချင်တာဖြစ်ပါတယ်အဲ ကျမတို့เนาะဒီတမန်တော်ခန်းကြီးနှစ်အငယ်16မှာရေးထားတယ်ပေါ့เนาะအဲနောက်ဆုံးတော့ကာလ၌လူမျိုးအပေါင်းတို့အဖော်တို့ငါဤဝိညာဉ်တော်ကိုငါတွန်းလောင်းပြီးသင်တို့ဤတာသမီတို့ဒီ ပြောမယ်ဆိုခုနှစ်နှစ်ရှစ်နှစ်ကအိတ်ချိန်နဲ့ပဲအချိန်ကုန်သွားကြတာဖြစ်တယ်အဲ့တော့ကြည့်ပါလူတယောက်ကတော့အကြိုက်ဘာဖြစ်လို့ဖျားရခင်ကနော်အိတ်ဆက်အနာယူခိုင်းတာလဲဆိုရင်ဖျားရခင်ကသူတင်အိတ်နေတဲ့အချိန်အနာယူရခြင်းဖျားရခင်ကတင့်ကိုစကားပြောချင်လို့ဖြစ်ပါတယ်ဆိုတော့ အိမ်မက်ကိုကျွန်တော်နားလေဖွင့်ရတော့ကတော့ဒီဘေးစစ်ကြတဲ့အရာလေးကိုကျွန်တော်တို့သိမှပဲကျွန်တော်တို့အိမ်မက်အနက်တိတ်ပဲကိုပို့ပြီးမှနားလေမှာဖြစ်တယ်ဆိုတော့ကျွန်မဒီနေ့မှာလဲနော်ဆက်ပြီးမှနော်ဒီအိမ်မက်အနက်တိတ်ပဲကိုဘယ်လိုမျိုးပေါ့နော်ကျန်းစာနဲ့နော်ကြိုက်နီမှုရှိမရှိအဲ့ဒီအရာကိုကျွန်မဆက်ပြီးပြောပြသွားချင်တာဖြစ်တယ်ကျွန်မအမြဲတမ်းပြောတယ်ပေါ့နော်အိမ်မက်တွေကိုကျွန်
တို့မေးလို့ရတာဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီအရာကိုကိုနားလည်ပြီးဆိုရင်တော့ကိုကနဲ့ကိုဘာလို့ရမလဲဆိုတာသိတော့မှဖြစ်တယ်ပေါ့နော်ဆိုတော့ကျွန်မကတော့တင်းအိမ်မက်ကိုဘယ်လိုမျိုးပဲတင်းမက်တာကိုကျွန်မလည်းမသိတဲ့အတွက်ကြောင့်မို့အသေးစိတ်တော့ကျွန်မမပြောနိုင်ဘူးဒါပေမဲ့ရေဘူးရဆန်တဲ့အရာလေးတော့ကျွန်မပြောပြသွားချင်တာဖြစ်တယ်နော်ကျွန်မပထမနေ့ကလည်းကျွန်မပြောရဲပေါ့နော်ကာကြီးကခွေရရင်နော်စကစုတွေနော်စကနော်ဆန်တဲ့အရှိတွေကိုကျွန်တော်တို့ရေးနိုင်မှာဖြစ်တယ်အဲ့လိုပဲကျွန်တော်တို့ဒီ basic ကြတဲ့အရာလေးကိုကျွန်တော်တို့တီးပြီးဆိုရင်ကျမတို့ကိုယ့်ရဲ့အိမ်မက်ကိုကိုကိုယ်တိုင်းနားလေတဘောပေါက်မှာဖြစ်တယ်ပေါ့နော်။အဲဆိုအိမ်မက်ကကျမတို့အတိတ်ကအရာကိုလည်းပြောနိုင်တယ်။အခုလက်ရှိမှာတင် struggle ဖြစ်နေတဲ့အရာအခုလက်ရှိကာလမှာတင်ဖြတ်တန်းနေရတဲ့အခက်ခဲနော်လှုပ်ဆောင်ရမယ့်အရာကိုတင်ဇဝေဇွာဖြစ်နေတဲ့အရာတွေအတွက်ဘုရားတခင် confirm ပေးနိုင်တယ်ပြီးအနာဂတ်အတွက်လည်းဘုရားတခင်ကြိုးပြီးတင်ကိုနော်အိမ်မက်တွေပေးနိုင်တာဖြစ်တယ်ပေါ့နော်။အဲဆိုဒီအရာကိုကျမတို့သိပြီးမှကျမတို့ဒီအိမ်မက်တွေကိုအမြဲတမ်းဘာလို့ရမလဲဆိုရင်ကျမတို့မှတ်ထားဖို့လိုအပ်တယ်လက်တွေ့လည်းကျမတို့လုံးဆောင်ဖို့လိုအပ်တာဖြစ်တယ်တခါခါလေးအရန်ထူဆန်းတဲ့အချို့အိမ်မက်တွေကကျတော့ကျမတို့ကိုလုတ်ခဲ့တဲ့အရာတွေဆမ်ဝဲအောင်သွားတဲ့အတွက်ကြောင့်လည်းဖျားတခါတင့်ကိုပြန်ပြီးမှဟာငါသမီးငါသားနော်နေငါလုတ်တာရွေးချယ်မှုမှန်သွားပြီနော်လုတ်တာမှန်သွားပြီဆိုတော့ confirm လာပေးတဲ့အိမ်မက်လည်းရှိတာဖြစ်တယ်အဲ့ဒါကိုလည်းကျမတို့ဟောနော်သိနိုင်တာဖြစ်တယ်ဩငါဒီအိမ်မက်ကငါဒီဆမ်ဝဲဖြေအောင်သွားလို့ဖျားငါ့ကိုစကားပြောတာပဲဆိုတော့လည်းကျမတို့နားလည်တော့ပေါက်နေတာဖြစ်တယ်โอเคကျမတို့ဆက်ပြီးမှာဒီနေ့မှာတော့ကျမ threesome 3မျိုးနဲ့ပတ်သက်ပြီးကျမအိမ်မက်နဲ့တိပိကိုကျမပြန်သွားချင်တာဖြစ်တယ်။နောက်ပြီးတော့ဒီနေ့မှာတော့ threesome နေနဲ့ပတ်သက်ပြီးမှာပေါ့เนาะကျမအနေငယ်ဆက်ပြောသွားချင်တာဖြစ်တယ်။ပထမဦးဆုံးကတော့ကျမတို့เนาะမက်လီမက်ထားတိတ်မရှိတဲ့ threesome ဖြစ်တယ်เนาะ pink ကိုဖြစ်တယ်ပေါ့เนาะ pink ကိုကျမတို့အိမ်မက်မှတ်တယ်ဆိုရင်တော့ကျမတို့တတတာထဲမှာတော့1မျိုးပေါ့เนาะကျမတို့ဒီရောက်ကိုနားလေတဘောပေါက်လို့ရတယ်။ကျမအမြင်နဲ့ပြောတယ်အိမ်မက်ကတခုတည်းပဲကျမတို့ယူလို့မရပါဘူးအိမ်မက်ကကျမတို့ကဘာလဲဆိုရင်ကျမတို့ချင့်ချိန်ဖို့လိုတယ်ပေါ့နော်ချင့်ချိန်နေဆိုတာ negative sign နဲ့ positive sign ရှိတယ်ကိုအိမ်မက်မက်ပြီးမှပြန်ထလာတဲ့ကျမတင်းရဲ့ feeling ကဘလို့လဲဆိုတာလည်းကျမတို့သိဖို့လိုအပ်တယ်နောက်တစ်ခါကြာရင်ကျမတို့ကဟိုတေချာမသိတဲ့အချိန်မှာဟိုကြောက်တာတို့စိုးရိမ်တာတို့ဖြစ်နိုင်တတ်တယ်ပေါ့နော်အဲဆိုတော့ကျမအရင်ဆုံး positive sign နဲ့ negative sign ကိုလည်းကျမတို့သိဖို့လိုအပ်တယ်ဆိုတော့ကျမနားလည်စေချင်တယ် pink ကိုနဲ့ပတ်သက်ပြီးမှကျမတို့ကြည့်မယ်ဆိုရင်ကျမတို့ပေါ့နော်အရင်ဆုံး pink ကိုမလေးမထားတော့တိတ်မရှိဘူးဒါပေမဲ့မှတ်တဲ့အချိန်မှာဒီရာကပါဘူးပဲဆိုတော့ကျမတို့အနုလက္ခဏာနည်းနည်းပေါ့နော်သူကစောင့်နေပြီးတော့ပိတ်ကူရဲ့ဒီအိမ်မက်ကိုမှတ်တဲ့လူကိုပေါ့နော်ဖခင်တခင်ကဒါတတိပေးတဲ့အိမ်မက်လည်းဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီပိတ်ကူကိုအိမ်မက်မှတ်တဲ့အချိန်မှာဝိညာဉ်ရေးရာမှာပါလဲဆိုရင်ကျွန်တော်တို့ကြ
ထောင်ချောက်ထဲမှာမိတဲ့အရာကိုသူကပုံဆောင်တာဖြစ်တယ်။ကျွန်တော်ပင့်ကူဆိုအများအဖြစ်ဒီထောက်သူတို့ရဲ့ဒီဟိုအတိုက်နဲ့သူကနေတဲ့မျိုးကိုမြင်ဆိုတော့ကျွန်တော်ယုံကြည်သူတွေတစ်ခါခါကြရင်ကျွန်တော်ထောင်ချောက်မိနေတယ်ဆိုတဲ့အရာဘုရားကတင့်ကိုဖော်ပြတယ်။ဥပမာကျွန်တော်ထောင်ချောက်လို့ပြောတဲ့ချိန်မှာကျွန်တော်ရဲ့တော့ပြောမယ်ဆိုရင်ကျွန်တော်ရဲ့အာဒီအတွေးခေါ်ပိုင်းဆိုင်ရာလားအသက်တာပိုင်းဆိုင်ရာမှာလားအခုလက်ရှိလုပ်နေတဲ့နေရာလားတင့်ဘယ်နယ်ပယ်မှာလဲပေါ့နော်။အဲ့မှာတင့်တော့ပြောမယ်ဆိုရင်ထောင်ချောက်ကြနေနိုင်တယ်ပေါ့နော်။အဲ့ဒီအရာဘုရားကတင့်ကိုတင်ဆိုလိုနေတာဖြစ်တယ်เนาะမြင်ဆိုဆိုလိုတာဖြစ်တယ်အဲ့ဒီရာကဝိညာဉ်တိုက်ပွဲပြန်ဝင်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်ပင့်ကူရဲ့တဘောတဘာဝကเนาะ तू อ่ะဒီသူ့ရဲ့အိမ်ကဒီလိုအတိုက်နဲ့နေတာဖြစ်တယ်ပြီးတော့နောက်တစ်ခုကဘာလဲဆို तू อ่ะအစိတ်ရှိတယ်နော်အဲ့ဒါဆိုဒီနှစ်ခုကိုကျမတို့ကြည့်မယ်ဆိုရင်ကျမတို့ကပေါ့နော်ဒီဒီလိုမျိုးပိန့်ကူကိုတင်မှတ်တယ်ဆိုရင်ကျမတို့ကြည့်လို့ရတဲ့အရာပေါ့နော်သူ့ဘာရောင်လဲနော်ကျမတို့စမ်းစစ်လို့ရတယ်ဘာရောင်လဲပြီးတော့ဖြစ်လဲအဲ့ဒီပိန့်ကူကတင်နားမှာရှိတာလားနော်ပြီးရင်တင်ကိုကြိုက်သွားတာလားနော်အဲ့လိုမျိုးပေါ့ကျမတို့ပြန်ပြီးမှကြည့်ဖို့လိုအပ်တယ်တခါခါကျရင်ပိန့်ကူကကိုနားမှာရှိနေတယ်ဆိုရင်တော့မိတ်ဆွေဖျားတကျပြောချင်တာဒီထောင်ချောက်ပေါ့နော်ပြောမယ်ဆိုရင်ဒီစာဒမန်နဲ့လောက်ရက်တွေထောင်ချောက်တဲ့တင့်နားမှာရှိနေတယ်ဆိုတာကိုဘုရားကတင့်ကိုဖော်ပြနေတာဖြစ်တယ်အဲသူမဟုတ်လဲဒီနေ့အဲ့ဒီနော်ဒီပင့်ကွာတင့်ကိုကိုက်လိုက်ပြီလို့တင်အိမ်မက်မက်တယ်ဆိုရင်ဒါတင်အစိတ်ပေါ့နော်ပြောမယ်ဆိုအစိတ်တင့်ကိုအစိတ်မိချင်းခံရတယ်အစိတ်ကိုက်တယ်ဆိုတော့အစိတ်ပြန်တယ်ဗောနော်အစိတ်အထဲမှာရှိတယ်ပြောမယ်ဆိုရင်ထောင်ချောက်ထဲမှာတင်မိနေတယ်ဗောနော်တင်ရဲ့အတ္တအထဲမှာဒီအစိတ်တွေကိုကျွန်တော်တို့ဖယ်ဖို့ရန်အတွက်လည်းဘုရားသခင်စကားပြောနိုင်တာဖြစ်နိုင်တယ်ကျွန်တော်တို့အားလုံးကြည့်တည်နိုင်ပါတယ်ကျွန်တော်တို့နော်ဒီအစိတ်တွေဘာတွေကိုက်ခံရတဲ့လူတယောက်ကဥမာခြေတော့မှာပဲကိုက်ရင်တော့မှာခြေတော့ကထိုးနေထိုးနေတွားရတာဖြစ်တယ်ဥမာလက်မှာကိုက်ရင်လည်းမဖြစ်လဲလက်ကယောင်လာတာတွေဥမာအလုံးလုံးမရတော့တင်မလားအဲ့လိုပဲကျွန်တော်တို့ကလည်းဝိညာဉ်ကြီးရမှာထောင်ချောက်မိနေရင်လေတင်ဘလို့ပဲယုံကန်ကန်လေး next level သွားလို့မရဒီကဒီမှာပဲတင်ရလေတွန့်ဆုံနဲ့ဖြစ်နေမလွတ်မြောက်နိုင်ဘူးပေါ့နော်အဲ့ဒါကဖရေရာကိုလည်းဖရေဖော်ပြနေတာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီအရာကိုကျွန်တော်တို့ပြန်ပြီးစမ်းစစ်တဲ့အချိန်မှာဒီလိုကျွန်တော်တို့စဉ်းစားဆင်ခြင်ဖို့ရန်အတွက်ဖြစ်တယ်အမြဲသတိစံနေနဲ့ဖရေတခင်ကအိမ်မက်မက်တယ်ဆိုတော့ဒါကသူ့ရဲ့ symbolic လို့ခေါ်တယ်တင်ကြီးသားနဲ့ဖရာတကယ်ကျမတို့ကိုစကားပြောနေတာဖြစ်တယ်ပေါ့နော်ဆိုတော့ဒီအရာနှစ်ခုကိုကျွန်တော်တို့ပြန်စမ်းစစ်လို့ရတယ်နော်ဆိုတော့ခဏကျမပြောသလိုပဲတင့်ကိုကြိုက်သွားတာလားတင့်နားမှာရှိနေတာလားအဲ့ဒါကိုကျမတို့ဆက်ပြီးတော့အဲ့ဒီပင့်ကိုတင်ပင်မှာတွေ့တာလားအိမ်မက်ထဲမှာနော်ဥမာတင့်ရဲ့နေအိမ်လားအတိတ်ကတင့်အိမ်လားမဟုတ်လေကျောင်းမှာလားတင့်အလုံးမှာလားအဲ့ဒါတွေလည်းကျမတို့ကြည့်ဖို့လိုအပ်တယ်အဲ့ဒါတွေကကျမတို့စုတောင်းဖို့ရတဲ့တဲလွန်စားဖြစ်တယ်နော်အဲ့ဒါကိုနားလည်ဖို့လိုအပ်တယ်ဆိုတော့ကျမတို့ဥမာကိုယ့်ကိုကြိုက်သွားတယ်ဆိုရင်ကျမတို့ဒီတင်ထောင်ချောက်ထဲမှာတင့်မိနေပြီနော်ဝိညာဉ်နယ်ပယ်မှာလားနော်တင်အခု physical ဘိုင်းမှာစားတင့်အတွေးခေါ်ဘိုင်းစားမှာဒီဟာကနေထွက်လာဖို့ရတဲ့တင်စုတောင်းပြီးမှတိုက်ပွဲဝင်ဖို့လိုအပ်တယ်ဆိုတာကိုနားလည်တော့ပေါ့လိုအပ်တယ်အာမင်အဲကဲလို့များတင်ကမဟုတ်ဘူးနော်တင့်နားမှာရှိနေတယ်နော်ပင့်ကူကြီးကအများကြီးပဲတင့်နားမှာနော်ဟိုသွာလာနေတယ်တင်မြင်တယ်နော်အဲ့လိုမျိုးတင်မြင်တယ်ဆိုတော့ဘာလို့ရမလဲနော်ဒီဟာကိုစာတမတ်ကိုတင်မောင်းထုတ်ရမယ်ဘာဖြစ်ဆိုတခါခါကြာရင်ကျမတို့ရဲ့နှလုံးသားအတွေးခေါ်ကတကားဖွင့်ထားလို့ဒီအရာတွေကဝင်လာတာလေနော်ကျမတို့ကြာဘူးမှာပါနော်ကျမတို့စာတန်ကတော့အမြဲတမ်းဖြစ်လဲတောမျိုးလေးစိတ်လာကျဲနေတာပဲနော်စာတန်ကတော့ကျမတို့အတွေးခေါ်နှလုံးသားထဲမှာအမြဲတမ်းဝင်လာပြီးမှခြေကုပ်စကန်လာလုံနေတာပဲဒါပေမဲ့ကျမတို့ကဘေးနေရာမှာကျွန်တော်တကားဖွင့်မိလဲဆိုတော့လည်းပြန်ဆန်းစစ်ရမယ်เนาะကျွန်တော်ထောင်ချောက်မိသွားဖွင့်ရတဲ့ဘေးနေရာမှာကျွန်တော်တကားဖွင့်လိုက်ဥမာကျွန်တော်တို့မျက်စိကို non self control မရှိတာလားကျွန်တော်တို့ရဲ့အပြောဆိုတွေ control မရှိတာလားကျွန်တော်တို့ရဲ့နားတွေကိုဘာမဆိုနားထောင်လဲကျွန်တော်တို့ control မရှိတာလားအဲ့ဒါကနေလဲစာတန်းကဝင်လာနိုင်တာဖြစ်တယ်အပင့်ကူကတဘောတဘောအကောင်ကတည်တည်လေးပဲဟုတ်လားတူဝင်လာတာနေရာတိုင်းနေဝင်လာနိုင်တာဖြစ်တယ်အဲ့ဒါပါလဲဆိုကျွန်တော်တို့သိရမယ့်အရာကနော်ဒီ negative side ကနေကျွန်တော်တို့ကြည့်မယ်ဆိုရင်ဒီအရာကကျွန်တော်ထောင်ချောက်မိနေတာကိုလည်းပုံဆောင်နေလို့အစိတ်ပေါ့နော်စာဒမန်နဲ့ရဲ့ဒီအစိတ်အတော့တွေထဲမှာလည်းကျွန်တော်တို့ကနော်ပြောမယ်မိနေတဲ့အရာကိုလည်းပုံဆောင်နေတာဖြစ်တယ်အဲ့တော့ကျွန်မအားပေးချင်တယ်ဒီလိုအိမ်မက်မက်တယ်ဒါ negative side ကနေကျွန်တော်တို့ကြည့်မယ်မနဲ့ထလိုက်တင်သိတယ်အဲ့လိုဆိုရင်တင်ဝိညာဉ်တိုက်ပွဲဝင်ရမယ်ဆူတောင်းရမယ်ဘလို့လွတ်မြောက်အောင်လုပ်ရမယ်ဆိုတာဖီးယားကိုတင်မေးပြီးမှအဖြေရှာရမှာဖြစ်ပါတယ်โอเคအဲ့ဆိုတော့ကျွန်မဒီရာကိုတင်ကိုပြပြတင်တော့နားလဲပြီးလို့ကျွန်မယုံကြည်နောက်တစ်ဖက်ကနေကျွန်တော်ကြည့်မယ်ဆိုရင်ဒီပင့်ကိုပေါ့နော်စပိုက်တာနဲ့ပတ်သက်ပြီးမှတုတ်တန်ကြမ်းထဲမှာတော့ဘာပြောထားလဲဆိုပင့်ကဟာပညာရှိရဲ့သရိစံထဲမှာပါတယ်လို့ပြောထားတယ်အဲ့တစ်ဖက်မှာပြောမယ်ဆိုဒီပင့်ကိုရဲ့တဘောတဘာဝကသူ့ရဲ့အာတာချက်ကပါတယ်ဆိုရင်သူတို့ကဒီသူ့ရဲ့လက်တွေเนาะသူ့ရဲ့ခြေချောင်းတွေကဘာဖြစ်လဲဆိုရင်အတိုက်ကိုအမြဲတမ်းစောက်တယ်လို့ဖြစ်တယ်ပြောမယ်ဆိုရင်သူတို့ကပျက်စီးသွားတဲ့အရာရောပြန်ပြန်စောက်တယ်เนาะဒီ positive side နဲ့ကျွန်တော်တို့ကြည့်မယ်ဆိုရင်အကောင့်နဲ့ပတ်တဲ့ဒီ site ကိုကျွန်တော်တို့ကြည့်မယ်ဆိုကျွန်တော်တို့အတ္တထဲမှာဖြိုဖျက်ခြင်းဖျက်ဆီးခြင်းခံရတဲ့အရာတွေရှိနိုင်တယ်ဒါပေမဲ့ဘုရားတခင်ကတင့်ကို don't give up you know လက်မလျှော့နဲ့ဆက်ပြီးမှစောက်ပါဆက်လုပ်ပါလို့ဘုရားတခင်ပြောနေနိုင်တာလည်းဖြစ်နိုင်တယ်
နောက်တစ်ခုကကျတော့ကျမတို့ဒီပင့်ကူနဲ့ပတ်သက်ပြီးကျမတို့တုံ့တန်ကြမှာဖျားတစ်ခါဘာလို့သင်းတော့တော့လဲပညာရှိတဲ့အကောင်အိမ်ပြောင်ပေါ့နော်တချို့ဟီဘရူးလို့ဆိုရင်သူကစပိုင်ဒါလို့လည်းပြောတာ哦ဆိုတော့အဲ့ဒီအကောင်လေးကြဘာဖြစ်လို့နော်ဒီ positive side နဲ့ကြည့်မယ်ဆိုရင်နောက်တစ်ခုကတော့သူ့ရဲ့ခြေချောင်းတွေကအာတန်တာဖြစ်တယ်အာတန်နေဆိုတာဘာလဲဆိုရင်သူကသူ့ဒီသူ့ရဲ့ခြေချောင်းတွေကနော်ပြောမယ်ဆိုမြန်ဆန်တယ်ဒီပင့်ကူတွေကလမ်းလျှောက်နေနော်အယမ်းမြန်တယ်ပြီးတော့သူကသူ့ရဲ့ဒီလက်တွေနဲ့ပဲအလုံးလုံးတာဖြစ်တယ်အဲ့ဆိုဒီဟာကဘာလဲပြောချင်တယ်ကျွန်တော်တို့ဖျားတစ်ခါဒီနေ့တင့်ရဲ့ပြောမယ်ဆိုဖျားပေးထားတဲ့လက်ဖျားကင်ပေးတဲ့စုဂျေစုကအတုံးချဖွင့်ရတော့လေဖျားကင်တစ်ဖက်ကနေပြောနေနိုင်တာဖြစ်တယ်เนาะ positive side ကနေကြည့်မယ်ဆိုရင်အဲ့ဒီအရာကိုဖျားကင်ပြောနေနိုင်တာဖြစ်တယ်ဥမာကျမတို့ဆိုရင်တော်တော်များကယုံကြည်သူတွေเนาะကျမတို့ဖျားကင်ကဒီနေ့အိမ်မက်နဲ့ဖျားစကားပြောတယ်ဒါပေမဲ့ကျမတို့သေချာမတည်ဘူးပေါ့เนาะဒါကျမတို့ဖျားကင်ဒီကာလမှာเนาะတင့်စုဂျေစုနဲ့အလုံးလုံးခိုင်းစေချင်လာလားယုံကြည်ခြင်းနဲ့အလုံးလုံးခိုင်းစေတဘောပေါ့ဖို့လိုအပ်တယ်ကျမတို့အိမ်မက်ထဲမှာဘယ်ဖက်ညာဘက်တိအိမ်မက်မက်ပူတဲ့လူရှိမှာပါမတင်ညာလက်နဲ့တင်တစုံတစ်ခုထင်းခုန်နေတာလားเนาะတခုလုံးနေရလားဟုတ်လဲဘယ်လက်နဲ့တင်တစုံတစ်ခုကိုလုံးနေရလားတင်တစ်ခေါက်မှဟိုတင်မစင်းစားဘဲနဲ့တော့နေမသိဘဲနဲ့ဒီလိုမျိုးအိမ်မက်မက်တယ်ဆိုညာဘက်ဆိုတာဘာကိုပြောချင်လဲ fake to do ယနေ့ညာလက်ကပါလေယုံကြည်ခြင်းနဲ့လုပ်ပါလို့ဘုရားကတင့်ကိုဒါပြောနေတာဖြစ်တယ်ကျမ်းစာထဲမှာလည်းကောင်းကြီးပေးတဲ့အချိန်မှာညာလက်နဲ့ကောင်းကြီးပေးရတယ်ဆိုတော့ကျမတို့တွေ့ရတယ်။ယုံကြည်ခြင်းဆိုတာနေ့တိုင်းတုံးရမယ့်အရာဖြစ်တယ်။ကျမတို့လက်တယ်ကြည့်ပါပုံမှန်ကျမတို့ထမင်းစားလက်လက်ကညာဟုတ်တယ်မလား။အဲ့ဒါကပါနေ့တိုင်းတုံးလေးတုံးခါရှိတဲ့အရာကဘာကိုပြောချင်တာလဲ။ကျမတို့ fake to do ယနေ့ယုံကြည်ခြင်းနဲ့လုပ်ပါ။ညာဆိုတာကအိမ်မက်ထဲမှာတင်ညာနဲ့ပတ်သက်ပြီးအိမ်မက်မက်တယ်ဆိုရင်တေချာပေါက်တာညာဖက်ဆိုတာကပါလေယုံကြည်ခြင်းနဲ့လုပ်ပါလို့ဘုရားတရားတင့်ကိုစကားပြောနေတာဖြစ်တယ်။တကယ်အိမ်မက်ထဲမှာတင်ကနော်ဘယ်နဲ့ပတ်သက်ပြီးမှအိမ်မက်မက်တယ်နော်။ဒီဘယ်ဆိုတာကကျမတို့တိတ်မတန်နဲ့လက်ဖြစ်တယ်ပြီးတော့လုံးလေးလုံးထားတိတ်မရှိတဲ့လက်လည်းဖြစ်တယ်။အမေတို့ဘယ်ကိုအိမ်မက်မက်တယ်ဆိုဘယ်လက်ကကြတော့ကျမတို့ကပဲလေဒါ gift to do လေပြောမယ်ဆိုရင်စုဂျေစုနဲ့လောက်ရမယ်။အချို့တော့အချိန်တွေမှာကျမတို့စုဂျေစုကိုတုံးရမယ်။တော့ကျမတို့ညာလက်ယုံကြည်ခြင်းကတော့နေ့တိုင်းမှာတုံးရတာဖြစ်တယ်။ဘယ်လက်ကစုဂျေစုတော့တခါတည်းကျမတို့ဟိုအော့ဖွဲ့ရနော်နမိတ်လက္ခဏာလိုအပ်တဲ့အချိန်တော့ကြီးကြီးမားမားကျမတို့ breakthrough လိုအပ်တဲ့အချိန်မှာတော့ကျမတို့ gift ကိုတုံးဖို့ရတယ်လိုအပ်တာဖြစ်တယ်။ဒါကြောင့်ဒီဘယ်နဲ့ညာကိုလည်းကျမတို့အိမ်မက်မတ်တဲ့အချိန်မှာတဘောပေါက်နားလေဖို့လိုအပ်တာဖြစ်တယ်အမေအဲကျွန်တော်စပိုင်ဒါကကြတော့လဲဘာကိုပြောချင်လာလဲဆိုရင်ကျမတို့သူ့ရဲ့လက်တွေကသူ့ရဲ့ဒီဘာလဲအလုံးတဲ့အချိန်မှာမြန်ဆန်ပြီးမှအများဆုံးလှုပ်လှုပ်ရတဲ့အရာဖြစ်တယ်အဲဒီလက်တွေကိုအဓိကပင့်ကိုကကျမတို့ခြေတော့နော်များပြီးမှအဲ့ဒါကိုကုန်းကုန်းကွက်ကွက်မြင်ပါပါအဲ့ဒါပါလဲကျမတို့လည်းဖရာတခင်ကတင့်ကိုပေးတဲ့စုဂျီစုနဲ့အသုံးပြုပါတင့်အောင်မြင်ဖို့ရန်အတွက်တင့်စုဂျီစုကိုအသုံးပြုရမယ်တင့်အောင်မြင်ဖို့အတွက်တင့်လက်ကိုအသုံးပြုရမယ်အမေတခါကြာရင်ကျမတို့ကနော်ကိုအောင်မြင်ခြင်းနဲ့ထိုင်ဆောင်နေတယ်မဟုတ်ဘူးယနေ့ဘုရားတခင်တင့်ကိုပေးထားတဲ့စုဂျီစုတင့်ကိုပေးထားလက်တွေကိုအသုံးချပါပို့ပြီးမှထက်မြက်လာအောင်လုပ်ပါလို့လည်းဘုရားတခင်ကပြောနေတာဖြစ်တယ်အမေဒါကြောင့်ကျမတို့အိမ်မက်မက်တဲ့အချိန်မှာ positive side နဲ့ negative side တွေ့ရမယ်ကျွန်တော်ဒီသူရဲ့ဒီအကောင်လေးရဲ့သဘောတဘာဝကိုလည်းနားလည်ရမယ်ပြီးတော့နှုတ်ကပတ်တော်ထဲကလည်းဘလို့ပြောထားလဲကျမတို့သိရမယ်ပြီးတော့ကိုယ့်ရဲ့အိမ်မက်ထဲမှာလည်းကိုယ်မက်တဲ့အချိန်မှာအိမ်မှာမက်တာလားဘယ်မှာမက်တာလားပြီးအကောင်ကအကြီးလားအသေးလားဖခင်အစ်တင်ကိုဘာကိုကိုယ်ကိုယ်ကမြင်စေတာလဲဖခင်တကယ်အစ်တင်ကိုဘာပြောချင်တာလဲဆိုဖခင်ကိုအစ်တင်မေးရမှာဖြစ်တယ်တင့်အိမ်မက်မက်တဲ့အရာကိုတင်ကိုယ်တိုင်ပြန်ပြီးမှစင်ချင်းပြီးမှအဖြေကိုအဲ့လိုရှာဖွေရတယ်ဖြစ်တာအမေဒါဆိုကျမယုံကြည်ရဲ့ဒီပင့်ကူနဲ့ပတ်သက်တဲ့အိမ်မက်တွေမက်တယ်ဆိုရင်ဒီနှစ်ခုကိုပြန်ပြီးမှကိုယ်ပြန်ဆန်းစစ်ပါလို့ကျမဒီကနေ့ပြောပြချင်တာဖြစ်တယ်အမေကောင်းကြည့်ရမယ်လို့ကျမအထူးယုံကြည်တာဖြစ်တယ်โอเคနောက်ထပ်နော်ထရိတ်ဆန်တစ်ခုကိုကျမတို့သွားရအောင်အဲ့ဒီထရိတ်ဆန်ကလည်းကျမတို့မက်လီမက်ထမရှိတဲ့ထရိတ်ဆန်တစ်ခုဖြစ်တယ်နော်ကျမတို့ကျမကိုယ်တိုင်လည်းမမက်ဘူးပေါ့နော်အဲ့လိုမျိုးအိမ်မက်ကပါဆိုမိချောင်းနဲ့ပတ်သက်တဲ့အိမ်မက်ပေါ့နော်အဲတချို့တွေတော့မက်လိမ့်မယ်တချို့တွေကတော့တော်တော်များတော့ကျမတို့တိတ်မမက်ဘူးပေါ့နော်ဒီအရာနဲ့ပတ်သက်မဲ့ဒီအရာလည်းကျမအနေငယ်ပြောပြချင်တာဖြစ်တယ်ဒီနေ့ဒီမျိုးမိချောင်းနဲ့ပတ်သက်ပြီးအိမ်မက်မက်တဲ့အချိန်မှာဒါကကျမအမြဲတမ်းပြောထရိတ်ဆန်ဆိုတာသူ့ရဲ့တဘောတဘာဝနဲ့ဖခင်ကကျမတို့ကိုစကားပြောနေတာဖြစ်တယ်ဒီနေ့language ကိုနားလည်ဖို့လိုအပ်တယ်เนาะ dream ရဲ့ language ကိုနားလည်တယ်ဆိုရင်ဖះပြောချင်တဲ့အရာကိုကျမတို့ကကွတ်တိကျမတို့ကရမှာဖြစ်တယ်အဲ့ဆိုဒီ language ကိုသဘောပေါက်ရအောင်ဥပမာမိချောင်းနဲ့ပတ်သက်ပြီးကျမတို့ဒီလိုအိမ်မက်မက်တယ်ဆိုရင်ကျမတို့မိချောင်းရဲ့သဘောတဘာဝကပါဇက်ရန်ကြီးတယ်ဟုတ်တယ်เนาะပါဇက်ရန်ကြီးတယ်တခြားသတိစံနေတဲ့သူကပါဇက်ရန်ကြီးပြီးတော့သူ့ရဲ့ဖင်မီးเนาะသူ့ရဲ့အမီးကလည်းအရန်ကိုဟိုစူးပြီးမှတည့်ရမလားဒီလိုအမြဲတမ်းရန်ခါနေတဲ့သဘောတဘာဝရှိအဲ့မှာကျမတို့ဒီအိမ်မက်ကိုမက်ပြီဆိုရင်ကျမတို့သိရမယ့်အရာကဒါကပါလဲဆိုရင်ကျမတို့ဒီလွှမ်းမိုးခြင်းခံရတာ ਨੇ ပတ်သက်ပြီးဘုရားတရားစကားပြောတာဖြစ်တယ်။ဥမာကျမတို့စကားကလူတွေကိုအရန်လွှမ်းမိုးတယ်လေနော်။ကျမတို့ဘဒုရဲ့စကားကိုနားထောင်တာများလဲ။ဘဒုပြောတဲ့အရာကိုနားထောင်တာများလဲ။အဲ့နားထောင်တဲ့အတိုင်းပဲကျမတို့ဘဝမှာလွှမ်းမိုးတာဖြစ်တယ်။အဲ့ဆိုဒီအိမ်မက်ကိုမက်တဲ့အချိန်မှာကျမတို့လွှမ်းမိုးခြင်း ਨੇ ပတ်သက်ပြီးမှဘုရားတခင်ကစကားပြောတာဖြစ်တယ်။ပြီးတော့နောက်တစ်ခုကပါလဲဆိုရင် negative side နဲ့ကျမတို့ကြည့်မယ်ဆိုရင်အသင်းအဖြစ်ပြောတဲ့အရာကလည်းအဲ့ဒါဖြစ်နိုင်တဲ့အရာဖြစ်တယ်ပေါ့နော်။
တင်းဖြင်းပြောတဲ့အချိန်မှာလည်းကျွန်တော်တို့ဘဝမှာလည်းဒီ negative အရာတွေပဲပေါ့နော်ပုံကန်တဲ့အရာဖြစ်လာတဲ့စကားနားမထောင်တဲ့အရာတွေကျွန်တော်တို့မြင်တွေ့လာရတာဖြစ်တယ်ပေါ့နော်အဲ့ဆိုတော့အဲ့ဒါကိုကျွန်တော်တို့ပြန်ပြီးမှကြည့်လို့ရတာဖြစ်တယ်โอเคဒါဆိုရင်เนาะနောက်တစ်ခုကျွန်မပြောပြချင်တယ်ဒီနေ့ကျွန်တော်တို့အဲ့လိုမျိုးအိမ်မက်တဲ့အချိန်မှာကျွန်တော်တို့သိရမယ့်အရာကတော့ကျွန်မတို့ခဲလို့ဒီလိုမျိုးအိမ်မက်တယ်ဆိုရင်တင့်အနာမှာเนาะဒီလိုမျိုးเนาะစကားအရန်ပြောတဲ့เนาะပြောမယ့်ဆိုရင်ဟိုကောင်းရောင်ကောင်းတရောင်ရောင်နဲ့ပေါ့เนาะတင့်ဘွားကိုအဲ့လိုမျိုးလွှမ်းမိုးနေတဲ့သူများရှိလာပြန်ပြီးစမ်းစစ်ရမှာဖြစ်တယ်เนาะတခါခါကျရင်ကျွန်မတို့တချို့ကစကားအရန်ပြောကောင်းတယ်ဒါပေမဲ့သူတို့ပြောတဲ့အရာကမှန်မှန်တဲ့အရာလည်းရှိနိုင်တာလေအဲ့ဆိုကျွန်တော်တို့ဒီအရာကိုကိုပတ်ဝန်းကျင်မှာပြန်ပြီးမှစမ်းစစ်ဖို့ရန်အတွက်ဖြစ်တယ်ပြ။အဲနော်နောက်တစ်ခုကကျတော့ပါဇက်စည်းကမ်းမရှိရလို့ကိုပတ်ဝန်းကျင်မှာရှိနေလားနော်အဲ့ဒါကိုပြန်ပြီးမှကျွန်တော်တို့စမ်းစစ်ဖို့လိုအပ်တယ်။အဲ့ဒါတွေကကျွန်တော်တို့ဘဝထဲမှာနော်ဒီကြားတဲ့စကားကကျွန်တော်တို့ယုံကြည်ခြင်းကိုဖြစ်စေတယ်။အဲ့ဒီယုံကြည်ခြင်းကလည်းလက်တွေ့ကျွန်တော်တို့ဆုံးဖြတ်တဲ့အရာဖြစ်လာတယ်။ညကျမ်းစာထဲမှာလည်းပြောတယ်ယုံကြည်ခြင်းကကြားနာခြင်းကြောင့်ဖြစ်တယ်ကြားနာခြင်းကဖျားစကားဖြစ်တယ်အဲကျွန်တော်ယုံကြည်ဖို့ရတဲ့ကြားနေတဲ့အရာတွေကတော့ကျွန်တော်တို့ဒီလိုမျိုးတော့ဒီခဏပြောသလိုပေါ့လွှမ်းမိုးခံရတဲ့စကားတွေပဲကြားနေလားအတင်းဖြစ်နေပဲကြားနေလားတော့မဟုတ်လဲကောင်းတဲ့အရာပဲကြားနေလားဆိုတော့ကျွန်တော်တို့ပြန်ပြီးမှစမ်းစစ်ဖို့ရတဲ့ဖြစ်တယ်အဲဆိုတော့ကျွန်တော်တို့ဒီအရာကိုတော့ဒီလိုမျိုးအိမ်မက်မက်တယ်ဆိုရင်ကျွန်တော်တို့သိရပြီးတော့နောက်တစ်ခုကပါလဲဒီနေ့အဲ့ဒီမိချောင်းကိုလည်းတင်ကတင့်အနားမှာရှိရလားဒီဘယ်မှာတွေ့ရလဲတင့်ကိုတိုက်ခိုက်တာလားနော်အဲ့ဒါကိုလည်းကျွန်တော်တို့ကြည့်ဖို့လို့ဥပမာမိချောင်းကသဘောတဘာဝပါလဲမိချောင်းကပါစက်ကရမ်းကြည့်ပြီးပါပြီ तू စားမဲ့အကောင်တစ်ခုခုကိုဘာဖြစ်လဲ तू ကတခါတည်းကြိုက်တယ်ကြိုက်ပြီးမှရေထဲကိုဆွဲချပြီးမှဖြစ်တယ်ဘယ်လိုမျိုးပြောမလဲအဲ့အကောင်ကိုတတ်ပြီးမှ तू ကစားလိုက်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်အဲ့လိုပဲအဲ့ဒီအတင်းချင်းစကားကကျွန်တော်တို့ဘောကဆွဲချလာဖြစ်တယ်ဆွဲချတဲ့သဘောတဘာဝရှိအဲ့ကျွန်တော်တို့ကကိုကြားနေတဲ့လူရဲ့စကားကိုကွာကြားပါများရင်မတိပဲနဲ့ပဲဖြစ်လို့ကျမတို့ဘဝကသူ့ရဲ့ဆွဲချခြင်းကိုကျမတို့ခံလိုက်ရမယ်ဖြစ်တယ်။အဲကျမတို့တတိထားရမယ်။နော်ကိုကဘဒုရဲ့ influence ကိုကျမတို့အများဆုံးလွှမ်းမိုးနေတယ်။ဘဒုပြောတဲ့အရာကိုကျမတို့အများများနားထောင်တယ်။အဲ့ဒီပြောတဲ့အရာကိုကျမတို့ကနားထောင်လိုက်တဲ့အရာကသူ့ဆွဲချရသူ့စားဖို့ရန်အတွက်ဘာဖြစ်လဲ။ကျမတို့ကနစ်မြုပ်သွားနိုင်တာဖြစ်တယ်။ဒါကြောင့်ကျမတို့ကစာတန်ရဲ့နော်ဆွဲချတဲ့အရာနစ်မြုပ်တဲ့အရာကိုမခံရဖို့ရန်အတွက်ကျမတို့ဂရုစိုက်ဖို့လိုအပ်တာဖြစ်တယ်။ကျမတို့ဒါကတော့ဒီမိချောင်းတွေရဲ့သဘောတဘာဝကပါဇက်နဲ့သူ့ရဲ့အမီးဖြစ်တယ်ပေါ့နော်။အဲဆိုကျမတို့လူတွေလည်းဒီအိမ်မက်ကိုမှတ်တယ်ဆိုရင်ကျမတို့ပြန်ပြီးစမ်းစစ်ရမှာဖြစ်တယ်။တခါခါကြတော့နော်ဒီအိမ်မက်ကိုမှတ်တဲ့အချိန်မှာအခြားလူကိုပြောနေမှာမဟုတ်ဘူး။တင့်ကိုလည်းပြောနေနိုင်တာဖြစ်တယ်။တခါခါကျမတို့ဘုရားတခင်ကကိုယ့်ရဲ့ဗဇက်ကိုစီကံမရှိကြလား။ဟုတ်လား။ကိုယ့်ဗဇက်ကအတင်းပြင်းပဲပြောနေရလား။တို့ကိုယ့်ဗဇက်ကနော်ပြောမယ်ဆိုညံ့ညံ့တဲ့အရာပဲကိုယ်ပဲပြောနေတာ။ပြန်ပြီးမှစမ်းစားဆင်ခြင်ဖို့ရတဲ့ဖြစ်တယ်။ကျမတို့တခါခါကြရင်နော်အိမ်မက်မှတ်တာကတခြားလူတွေမဟုတ်ပဲနဲ့ကိုယ့်ကိုလည်းဘုရားတခင်ကပြောနေနိုင်တာဖြစ်တယ်။နော်မစကျွန်တော်တို့သိတယ်အိမ်မက်သူများအတွက်ဖျားခင်ကမတ်စေတာလားကို့အတွက်မတ်စေရလားဆိုတော့ကျွန်တော်တို့တိတာဖြစ်တယ်ဗောနော်လူတော်များဩဒါငါ့ကိုပြောနေရလားသူ့ပြောတာနေမှာဆိုအထဲမှာဩတပစိတ်ထဲမှာသိတယ်အဲ့လိုပဲဒီအိမ်မက်မတ်တဲ့အချိန်မှာလဲကို့ကိုပြန်စမ်းစစ်ရမယ်ငါဗဇက်နဲ့ပတ်သက်ပြီးစီကန်းရှိလားငါဗဇက်ကိုအတင်းပြင်းပဲပြောတဲ့နေရာမှာငါတုံးတာများနေလားကောင်းတာပဲတုံးတာများနေလားဟုတ်လားအဲ့ဆိုကျွန်တော်တို့ပြန်ပြီးမှဒီအရာကိုပြန်ပြီးစမ်းစစ်ရမှာဖြစ်တယ်ပြီးတော့ကျွန်တော်တို့အဲ့ဒီမိချောင်းကသူ့ရဲ့အမီးကခြုံနေပြီးတော့ရမ်းခါလေးရှိတယ်ပြောမယ်ဆိုစကားကိုဗယံပတာပြောတာနော်ဟိုစကားလေးကြဲကြဲပြောနေတယ်ရှောက်လဲပြောနေတယ်ပြီးတော့ဘာဖြစ်လဲဗယံပတာလုပ်တဲ့တဘောတဘာဝရှိအဲ့တော့ဒီအရာကနော်ကျမတို့ negative side တဲ့အရာကိုကျမတို့ပြောတဲ့အရာတွေဖြစ်ပါတယ်မြို့ဆိုကျမဒီမှာရှင်းညီကိုမှအားပေးတယ်ဒီနေ့တင့်ပတ်ဝင်းကျင်မှာရှိတဲ့လူတွေအဲမှာအဲ့လိုပြောနေတဲ့လူတွေရှိလားရှိတယ်ဆိုရင်တင်ရှောင်ဖွင့်အတွက်လိုအပ်တယ်တင်ကအဲ့လိုလူနာမှာတနေတယ်ဆိုရင်တင်ကသူ့အရှိမသိသူ့ရဲ့ကြိုက်စားဆွဲချခြင်းကိုခံရနိုင်တယ်သူ့ဘေးနာတနေတယ်သူ့အမီးနာမှာတနေတယ်ဆိုရင်တော့သူ့ရဲ့နော်ပြောသူ့ရဲ့ရန်ခါမှုအတွက်တင်ကပါရိုက်မိပြီးမှတင်မှာလဲကျသွားနိုင်တာဖြစ်တယ်ဟုတ်လားအဲ့လိုအကောင်နာမှာဘယ်အရှိမလဲနေလို့မကောင်းသလိုအနောက်မှာလဲနေလို့မရအောင်ဖြစ်တယ်အဲ့ဒီမှာအားပေးချင်တယ်ဒီနေ့အဲ့လိုအိမ်မက်မက်တယ်ဆိုရင်တင်ပတ်ဝန်းကျင်ကိုတင်ပြန်စမ်းစစ်ပါနော်ငါအဲ့လိုမျိုးလူတွေငါနားမှာရှိနေလားအဲ့လိုလူနားမှာရှိနေရဆိုအရှိမလဲနေတာမကောင်းအလဲမှာနေတာမကောင်းအနောက်မှာနေရလဲမကောင်းဖြစ်တယ်ဘယ်မှမနေပါနဲ့ဝေးဝေးရှောင်ဖို့လိုအပ်တယ်အဲ့လိုအိမ်မက်မက်တယ်ဆိုရင်ဝိညာဉ်တိုက်ပွဲဝင်ပါလို့ကျွန်မအားပေးချင်တယ်ဆုတောင်းပါနော်အဲ့လိုမျိုးနော်အတင်းဖင်းပြောတဲ့လူနော်ဗယံပတာပြောတဲ့လူ negative sentence ပြောအရှိကတော့ပြောတဲ့အရာတွေကတော့ကောင်းတရားရောင်နဲ့နော်ကျမတို့ဝိညာဉ်ကြီးရလားကျမတို့အတွေးခေါ်ပိုင်းဆိုင်မှာဖခင်နဲ့ဝေးစေတဲ့အရာဖြစ်တယ်ဆိုရင်ကျမတို့ကအဲ့လူကိုကျမတို့ရှောင်လို့ရှောင်မယ်အားပေးချင်ဆုတောင်းပါဖခင်ကဖယ်ပေးနိုင်တာဖြစ်တယ်ပေါ့နော်အဲ့ဆိုအားပေးပါစေအဲ့လိုအိမ်မက်မက်တယ်ဆိုရင်ဒီဝိညာဉ်တိုက်ပွဲဝင်ဖို့ရန်အတွက်ဖြစ်ပါတယ်အာမင် Okay နောက်တစ်ခုကတော့ကျမပြောချင်တဲ့အရာကတော့မြင်းနေနဲ့ပတ်သက်တဲ့အိမ်မက်ဖြစ်တယ်ပေါ့နော်မြင်းနေနဲ့ပတ်သက်တဲ့အိမ်မက်နော်ကျမတို့မက်အရင်တော့ဒီအိမ်မက်လဲကျမတို့မက်လေးမက်ထားတိတ်မရှိဘူးပေါ့နော်ဒါမဲ့လည်းအချို့တွေမက်ရင်မက်နိုင်တယ်ပေါ့နော်ဆိုတော့ကျမတို့မြင်းနေနဲ့ပတ်သက်ပြီးအိမ်မက်ကိုမက်တယ်ဆိုရင်ဒီမှာပြောချင်တဲ့အရာဖျားပြောချင်တဲ့အရာရှိပါတယ်နော်
မြင်းဆိုတဲ့ဘောတဘာဝကတော့ကျွန်တော်ခေါင်းဆောင်မှုပိုင်းဆိုင်အောင်လည်းပြောနေတာဖြစ်တယ်။နောက်တစ်ခုကတော့ကျွန်တော်အခွင့်အာဏာနဲ့တကိုးကိုလည်းပုံဆောင်တာဖြစ်တယ်ဒီမြင်းရဲ့တဘောတဘာဝကတူရပါလေ။ဒီနေ့ကျွန်တော်တို့တိုက်ရဲတဲ့သူ့မှာအစွမ်းရှိတယ်ပြီးတော့သူကူးဆောင်တယ်ပေါ့နော်ပြောမယ်ဆိုတော့ဒီတော်တော်များများကဒီစစ်ဖြစ်တဲ့နေရာမှာတုံးတာများတယ်ဆိုတော့နော်ဒီအရာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်။ဒါဆိုတော့မြင်းတွေကိုအိမ်မမက်ရင်အဓိကเนาะကျွန်တော်တို့เนาะသူဆိုလိုတဲ့အရာကအခွင့်အာဏာနဲ့တကိုးနော်ဒီအရာကိုဘုရားခင်ကဖော်ပြနေခြင်းဖြစ်တယ်ကျွန်တော်ဇာခရိအခန်းကြီး6เนาะဇာခရိအခန်းကြီး6နဲ့ဗျာဒိတ်အခန်းကြီး6ကိုကျွန်တော်တို့လေ့လာကြည့်မယ်ဆိုရင်မြင်းနေနဲ့ပတ်သက်တဲ့เนาะကျမ်းစာထဲမှာအများကြီးတွေ့ရမှာဖြစ်တယ်ဗောနော်မြင်းနေကိုဘုရားခင်ဘလို့သုံးတာလဲဘာအတွက်သုံးတာလဲเนาะကျွန်တော်တို့ဒီအရာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်ဘုရားခင်ကိုယ်တိုင်ကမြင်းကိုဖန်ဆင်းတဲ့အချိန်မှာထူးထူးခြားခြားဗောနော်သူတို့မှာအားတာတဲ့အရာဖြစ်တယ်ဗောနော်သူတို့မှာအခွင့်အာဏာရှိတယ်ပြီးတော့တကိုးရှိတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့အားလုံးနဲ့ခင်မီနေရလို့ဆိုအားလုံးလည်းတိမှာပါเนาะကျွန်တော်တို့စကူရာစုကလေးကနေပေါ့เนาะဒီမြင်းကောင်ကြီးအာเนาะမြင်းကောင်ကြီးအားနေပဲကျွန်တော်တို့အဲကုန်းနေလို့လဲဓာခဲနေเนาะအဘာမဆိုကျွန်တော်တို့ကြည့်မယ်ဆိုဒီလက်စစ်အားတွေတော့မှာမြင်းကောင်ကြီးအားဘလောက်ဟလာမြင်းရဲ့သဘောတဘာဝကပဲလဲတကိုးအင်းအားရှိတဲ့တရိတ်ဆန်မျိုးဖြစ်တယ်ဟဲ့ဖျားအကင်ကလည်းကျွန်တော်တို့ဒီမြင်းကိုအိမ်မက်မက်တယ်ဆိုရင်တော့ဘာကိုပြောချင်လာလဲဒီနေ့အခွင့်အာဏာတကိုးเนาะတာမာချင်းဒီအရာကိုเนาะဖျားအကင်ကဒီနေ့ကျွန်တော်တို့ကိုဖော်ပြနေခြင်းဖြစ်တယ်โอเคမြင်းရဲ့တဘောတဘာဝကတာမာပြီးမှလင့်မြန်တယ်ပြီးတော့ဘာဖြစ်လဲ तू ဟာဒီနေ့အားရှိရနော်ပစ္စည်းတွေကိုလည်း तू ဟာတည်ပေးနိုင်တယ်ပြီးတော့ပြောမယ်ဆိုရင်တကယ်ပဲနော်စစ်တိုက်တဲ့အချိန်မှာလည်း तू ဟာလုံးဝနော် brief နဲ့ तू ဟာဘာဖြစ်လဲတခင်ရဲ့စေလိုရာကို तू လှုပ်ဆောင်နေဆိုတော့ကျွန်တော်တို့တွေ့ရတယ်အဲ့ဒီနေရာမှာလည်းဖျားခင်တင့်ကိုဒီအိမ်မက်မြင်မက်တယ်လို့ဘလို့ပုံစံမက်လဲတော့ကျွန်တော်တို့အသေးစိတ်တော့ကျွန်တော်မတည်ဘူးလေနော်ကိုမက်တာပဲဆိုတော့ကိုပဲတည်တာဆိုတော့အဲ့ဒါမျိုးဆိုမြင်းကိုမက်တဲ့အချိန်မှာကျွန်တော်တို့ကစဉ်းစားဆင်ခြင်ရမယ့်အရာကဘယ်နေရာမှာလဲနော်ကျမတို့ဘေးနေရာမှာလေဟုတ်လားကျမတို့သိရမယ်ဥမာဒီမြင်းကိုကျမတို့စီးရင်တနေရာနဲ့တနေရာတွားတယ်လေနော်တနေရာနဲ့တနေရာတွားတယ်ဆိုကျမတို့လည်းနော်ဒီဖယားတစ်ခင်ပေးတဲ့အခွင့်အာဏာတကိုးနဲ့တနေရာနဲ့တနေရာတွားဖို့ရတယ်ဖယားတစ်ခင်အလိုလိုရှိတယ်ဖယားတစ်ခင်ကျမတို့ရဲ့ဝိညာဉ်နယ်ပယ်ပဲဖြစ်ဖြစ်ကျမတို့ရှိနေနေရာမှာတနေရာထဲမနေစေချင်ဘူးနောက်တနေရာကိုဖယားတစ်ခင်အမြဲတွားစေချင်တာအဲ့နောက်တနေရာတွားဖို့ရတယ်လေဖယားတစ်ခင်အမြဲတမ်းပဲအခွင့်အာဏာနဲ့တကိုးတင့်ကို authority ဖယားတစ်ခင်ပေးတာဖြစ်တယ်တင့်တွားနိုင်ရတဲ့ခွန်အားဘိတ်တဲ့ချင်းတကူအဖျားတစ်ခါအများနဲ့ပေးတာဖြစ်တယ်။အဲကြောင့်ဒီလိုအိမ်မက်မက်တယ်ဆိုရင်ကျမတို့เนาะဒါဝိညာဉ်ရမှာဆန့်ရှိဖို့လိုရယ်เนาะကျမတို့သိရမယ့်အရာကငါဘယ်နေရာနဲ့ဘယ်နေရာတွားနေလဲဟုတ်လားအဲ့ဒီအရာကိုကျမတို့ပြန်ပြီးမှဆန့်စစ်ရအောင်နောက်တစ်ခုကပါလဲကျမတို့ကเนาะကျမတို့ကမြင်းကိုကျမတို့ဘလို့ကင်တွယ်လဲဆိုတာလဲကျမတို့ချိလို့ရတယ်ဥမာကျမတို့မြင်းကိုကင်တွယ်တဲ့လူတွေကเนาะဒါအရေးကြီးရဟုတ်လားမြင်းကိုကျမတို့ဒီမြင်းကထိနေတူလို့အငြေတန်းเนาะသူကထိနေလူလို့အဲ့ထိနေလူကသူ့ကိုဘလို့ကင်တွယ်လဲလဲလဲအဲ့ဒါကိုဘုရားခင်တင့်ကိုပြောနေတာဖြစ်တယ်ပြောချင်တဲ့တဘောကတင်းကမြင်းကတင့်နားမှာရှိတယ်ဆိုတော့တင်းအခွင့်အာဏာတွေเนาะတင့်ကိုဘုရားခင်ပေးထားတဲ့စုကျေးဇူးတွေဗိဒိတ်ချင်းတွေကိုတင်သိနေတယ်တင့်နားမှာရှိနေတယ်တင့်အတ္တမှာရှိနေလို့တင်ခံစားချက်တင်ငြိမ်သက်ချင်းရှိတယ်ဘာမဆိုလှုပ်ရဲကန်ရဲတဲ့စိတ်ရှိမှာဖြစ်တယ်အဲ့မြင်းကိုနောက်တစ်ခုကဘာတုံးလို့ရတယ်အဲ့ဒီမြင်းကိုဘာဖြစ်လဲပိုကိုဘလို့အတုံးချလဲဆိုတာနဲ့လဲဆိုင်တယ်ဥမာတင်မြင်းကိုအကောင်းဆုံးအတုံးချရင်เนาะဒီနေ့တင့်တာထဲမှာထူးခြားပြောင်မြောက်တဲ့အရာကိုတင်ရလက်ကိုရမှာဖြစ်တယ်အဲ့တင်ကမြင်းကိုတင်ရှိနေပေးမှဘာဖြစ်လဲဘာမှမလုပ်အိမ်မှာပဲကျမတို့เนาะစကြက်မှာပဲထားထားတယ်ဆိုဘာမှအတုံးမဝင်ဖြစ်တယ်မြင်းကိုရှိရင်ဘာဖြစ်လဲခီးသွားတဲ့အချိန်မှာနေเนาะတုံးတဲ့အချိန်မှာဖြစ်လဲတကယ်အတုံးဝင်တဲ့အရာဖြစ်တယ်အဲ့တော့တင့်ကိုလည်းဒါဘုရားခင်ကပြောနေတယ်ဝိညာဉ်နဲ့ပေးမှာပါလေเนาะတင့်ကိုဘုရားခင်ပေးထားတဲ့အခွင့်အာဏာဘုရားခင်တင့်ကိုပေးထားတဲ့တကူเนาะဘုရားခင်တင့်ကိုပေးထားတဲ့တာမာချင်းဒီနေ့လင်မြန်ချင်းဒီအရာကိုတင်အတုံးပြုတ်နေသလားမတုံးရတဲ့တုံးပါအာမင်တချို့တွေကဘုရားတခင်တင့်ကိုဒီလိုမျိုးနော်ထူးခြားတဲ့အခွင့်အာဏာတကိုးဗိတ်တဲ့ချင်းပေးမိမယ်မတော်ဘူးဒီလိုပဲနေတော့ဘာမှဖြစ်လာမှာမဟုတ်ဘူးအဲ့လိုမျိုးဘုရားပေးထားတဲ့အရာကိုတင်သုံးမယ်ဆိုရင်တင့်တရာထဲမှာလည်းဘုရားတခင်ကယင်းနေသူ့ရဲ့ခေါ်ချင်းကိုမြန်မြန်ဆန်ဆန်လေးရောက်มาဖြစ်တယ်ပြီးတော့ဘုရားတခင်လည်းတင့်ကိုအဲ့လိုဖြစ်စေချင်တာဖြစ်တယ်နော်ဘုရားတခင်ပေးတဲ့အခွင့်အာဏာဗိတ်တဲ့ချင်းကိုအတုံးပြုတ်ဖွယ်ရတဲ့ဘုရားတခင်လို့ရှိတာဖြစ်တယ်အာမင်အဲ့ကျွန်တော်တို့ဒီမြင်းကိုအိမ်မက်တဲ့ချင်းမှာကျွန်တော်တို့အဲ့လိုမျိုးပေါ့နော်သူ့ရဲ့တဘောတဘာဝကိုတမောနားလေဖို့လိုတယ်ပြီးတော့တင့်သူ့ကိုတင်ဘလို့အတုံးပြုတ်တယ်လေဆိုတာလေတင်เนาะဒီအိမ်မက်ထဲမှာတင်ကြည့်ဖို့လိုပြန်စစ်ပေါ့လေเนาะတင်အိမ်မက်ကဘယ်နားမှာတုံးတာလဲဘယ်လိုမျိုးလဲဆိုတော့ကျမတို့ပြန်ပြီးတော့ကြည့်ဖို့လိုအပ်တယ်ပြီးတော့နောက်တစ်ခုကကျမတို့ကြည့်လို့ရတဲ့အရာကပါလဲဆိုရင်ကျမတို့မြင်းနေနဲ့ပတ်သက်ပြီးမှကျမတို့အယောင်နေနဲ့ပတ်သက်ပြီးမှလည်းကျမတို့ကြည့်လို့ရတာဖြစ်တယ်เนาะကျမတို့မြင်းချမ်းစာထဲမှာလည်းမြင်းအဖြူယောင်နေเนาะအနက်ယောင်နေကျမတို့ကြားမှာပါเนาะပြီးဆိုကျမတို့အပေါင်းလက္ခဏာကိုကျမတို့ကြည့်မယ်ဆိုရင်မြင်းအဖြူကကျမတို့တန့်ရှင်းရှင်း
no tan shin chin tago ko tou ma no tan shin chin lakkhana ne atat ta ko sakat ba no di ya ko phaya kya pyo ni da phaya ma nau lakkhana ne chuma lo chi me so min a phyu ko tin mat de so yin no no da sadama na ye no di ni pri ye the ma tin chou naw chin lwa mo chin khan ni ya de so ra le sa phe phaya kya ga pyo nai da phit de no so naw ta ko ga lo chuma lo min bo no ani yaung ne patat de a ya ko tin min ani yaung ko tin mat de so da ga phaya kya tin ko ni nyan pinya ne patat bi bait dai chin ne patat bi ma tin a thong pyu ni de เนาะก้าวเน่ဆိုရအောင်လည်းပြောနေတာဖြစ်တယ်ပြီးတော့နောက်တစ်ခုကเนาะမြင်းကိုပဲပြည့်လဲကျမတို့အနုလက္ခဏာကျမတို့ကြည့်မယ်ဆိုရင်ကျမတို့မြင်းအနေအောင်ဆိုတော့เนาะစိုးရိမ်ခြင်းနေเนาะတဘောထားကွဲလွဲခြင်းနေအတ္တအတ္တတဲမှာအတင်ကြုံနေတယ်ကြုံနေရတယ်ကြုံလာနိုင်တယ်ဆိုတာလည်းပြောနေခြင်းဖြစ်တယ်အဲ့ကျမဒီမှာရှေ့ညကိုမှမအပေးခြင်းနေကျမတို့အိမ်မက်တဲ့အချိန်မှာကျမတို့ကเนาะအားလုံးအသေးစိတ်ကတော့ယနေ့တင်မှတ်တာဖြစ်တော့တင်အတိဆုံးပဲဖြစ်တယ်အဲ့ကြောင့်တင်ရေးချပါပြီးဘာကိုပြောလဲဆိုတာကိုတင် step by step တင်လိုမျိုးပဲမှာစဉ်းစားဆင်ခြင်မယ်ဆိုရင်ဘုရားတက္ကသိုလ်ကိုအပြည့်ပေးမှာဖြစ်တယ်။ပုံစံတစ်ခုကိုတွတ်တဲ့အချိန်မှာเนาะအချိန်ပေးရတယ်เนาะညံသုံးဖို့လိုအပ်တာဖြစ်တယ်။အဲ့ဒါမှအပြည့်ထွက်တာလေ။เนาะကျမတို့ကဘုရားတက္ကအိမ်မက်ပေးရတယ်။တင်းကဘာမှလည်းမစဉ်းစားဘူး၊ဆုလည်းမတောင်းဘူး၊ဘုရားလည်းမမေးဘူးဆိုတော့ဘာမှဖြစ်လာမှာမဟုတ်ဘူး။အားအပေးခြင်းလေ။အိမ်မက်မမတ်တဲ့သူလည်းအိမ်မက်မတ်ဖွယ်လို့ဆုတောင်းမှာ။ဒါဆိုရင်ဘုရားတက္ကသိုလ်အိမ်မက်အပြည့်စကားပြောမှာဖြစ်တယ်။မိတ်ဆွေအိမ်မက်ကလေကျမတို့ဘဝအတွက်အရန်ကိုအထိတ်ပဲရှိရအနာကတ်အတွက်ကြိုးပြောနေခြင်းဖြစ်တယ်ယူနော်ယောသက်ရဲ့တက်တာကိုကြည့်ပါငငယ်ကလေးအိမ်မက်မတ်တဲ့အရာကိုသူအကောင်းဆုံးအသက်ရှင်တည့်ရကြရင်ငါရှင်ပြန်ဖြစ်လာမယ်တည့်ရကြရင်ဘုရားတက္ကငါ့ကိုတာမန်လူဖြစ်စေထူးခြားတယ်လို့ဖြစ်စေဒါကြောင့်ငါဘဝမှာဖြစ်တယ်လို့နေလို့မရငါဖြစ်တယ်လို့အသက်ရှင်လို့မရငါ့ကိုဘုရားတက္ကအိမ်မက်ပေးထားတယ်နေတွေလတွေကငါ့ကိုကိုးကွယ်ဟုတ်လားဘာဖြစ်လဲသူ့ရဲ့ကောက်လိုင်းကိုကျန်တဲ့ကောက်လိုင်းတွေကဖြစ်လဲဝတ်ပြူတယ်ဆိုတော့ तू တိတဲ့အတကြောင့်မို့ तू ဘဝမှာ तू ငင်းငင်းနဲ့ဒီအိမ်မက်ကိုရှိတဲ့အကြောင်း तू ဘဝတစ်ခုလုံးကိုကျွန်တော်တို့ကြည့်မယ်ဆိုတော့ तू ဖြစ်တယ်လို့နေတာမဟုတ်ဘူး तू ဟာယူပါယုံရှိတယ်ရည်မှန်းချက်ရှိတယ်ဖခင်တကယ် तू ပေးတဲ့အိမ်မက်ရှိတဲ့အကြောင်း तू ဟာအဲ့အိမ်မက်ကို तू ဟာပြည့်လေနောက်ဆုံးမှာ तू အိမ်မက်အတိုင်းပဲအသက်ရှင်သွားရတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်နောက်ဒီဘက်ရှေ့ညကိုမှလာအချို့တွေအိမ်မက်အပြည့်ဖခင်တင်ကိုစကားပြောမှာငငင်းယူခင်းနဲ့ဖခင်တင်အိမ်မက်ပေးခဲ့တာရှိမှာပါအဲ့အိမ်မက်တွေကိုကျွန်မအားပေးချင်တယ်မလွတ်ပြစ်လိုက်ပါနဲ့ဒီနေ့တဲ့အိမ်မက်ရဲ့နောက်ကိုလိုက်ပါ catch လုပ်ပါလို့အားလုံးကိုကျွန်မပြောပြချင်တာဖြစ်တယ်အမေနောက်လေးတွေမှာတော့ကျွန်မအယောင်နေနဲ့ပတ်သက်ပြီးမှလည်းကျွန်မအနေငယ်စီကျွန်မပြောပြသွားမှာဖြစ်တယ်ဒီနေ့ကတော့ဒီ၃ခုနဲ့ကျွန်မအားလုံးကိုအနေငယ်ဝင်ငါသွားချင်တာဖြစ်တယ်ဗောနော trade set နေနဲ့ပတ်သက်ရင်အဲ့လိုပုံစံလေးအဲ့လိုသူ့ရဲ့သဘောတဘာဝကိုကျွန်မတို့ကြည့်ပြီးမှအိမ်မက်အနှစ်တွေပြန်ပြန်လို့ရတယ်ဆိုရယ်ကိုကျွန်မပြောပြချင်တာဖြစ်တယ်ပြီးအိမ်မက်မှတ်တဲ့အချိန်မှာ negative side positive side ကိုကျွန်မတို့သဘောပေါက်ဖို့လိုတယ်ပြီးတော့ကိုယ့်ရဲ့အတ္တအแทမှာလည်းဖျားကြကိုယ့်ကိုဘာပြောချင်တာလဲဆိုတာကျွန်မတို့ဖို့လိုအပ်တာဖြစ်တယ်အာမင်ဒါကြောင့်မို့ကျွန်မဒီ၃ခုပေါ့နော်တရိစ္ဆာန်ဒီ၃ခုနဲ့ကျွန်မဒီနေ့မှာဒီလောက်ကျွန်မအိမ်မက်နဲ့တပည့်ကိုပြောပြသွားချင်တာဖြစ်တယ်အရှိကနားမထောင်ရတည့်ရလို့လည်းပြန်နားထောင်ပါလို့ပြောပြချင်တယ်လာမယ့်ရက်တွေမှာလည်းကျွန်မဆက်ပြီးမှပြောပြသွားချင်တာဖြစ်ပါတယ်နော်အထူးကောင်းကြီးရမယ်လို့ယုံကြည်တယ်နားမလည်ဘူးပို့သိချင်တယ်ဆိုရင်အားပေးချင်တယ်နံပါတ်၁ကတော့ဖရအောင်မေးပါနံပါတ်၂ကတော့ကိုကိုရိုင်ကျန်းစာဖတ်ပါနော်နံပါတ်3ကတော့ဘာလို့ရမလဲဆိုတော့ကျွန်တော်မသိဘူးဆိုရင်တော့ဆက်ဆက်မတွေမေးပါနော်ဆက်ဆက်မတွေနော်အမှုတော်ဆောင်တွေလည်းအများနဲ့တင့်အတွက်အပြည့်ရှိမှာတော့မဟုတ်ပါဘူးနော်ဒါပေမဲ့လည်းတို့သိကြွမ်းတဲ့အသားကိုတင့်ကိုပြောပြပေးမှာဖြစ်ပါတယ်အာမင်ဒီနေ့အိမ်မအားလုံးကိုဖခင်ကပဲပေးတာဖြစ်တဲ့ကြောင့်မို့ဖခင်ကပဲတင့်ကိုနော်မှန်ကန်တဲ့အပြည့်ကိုပြန်ပေးနိုင်တာဖြစ်ပါတယ်ကျမတို့ encourage လုပ်တယ်တင့် basic အရာတွေတင့်သိပြီဆိုရင်တော့တင့်ကိုတင့်ပြန်နိုင်မှာဖြစ်တယ်ဆိုတဲ့အရာကိုကျမပြောပြသွားချင်တာဖြစ်တယ်နော်အားလုံးထူးကောင်းကြီးရမလို့ယုံကြည်တယ်ဒီ ipo channel လေးကိုလည်းကျမအားပေးချင်တယ်ကိုယ့်ရဲ့ page မှာတင်ရဲ့ချင်း page မှာလည်း share လုပ်ပါတော့ကိုကောင်းကြီးရတယ်လို့အခြားလူလည်းကောင်းကြီးရဖို့ရွယ်ဖြစ်ပါတယ်အာမင်ဒါကြောင့်နောက်နေ့မှာအားလုံးနဲ့ပြန်တွေ့ချင်ပါတယ်ဖျားရှင်အားလုံးပေါ်မှာကောင်းကြီးပေးပါစေအာမင်